mingala ba mammy jaru ye the noon show wa shu shu kan na le ma mammy jaru bwa nitsin bwa ma twe choun ni ya de bwa amor ni no bwa ye twe choun ni po no ara de wo mammy ro amay nan phaw thuk pui ro pyo ni de ma di ni ya do mammy jaru special guest tya ko phaik kho tha ba de di special guest ga do a lung chit ya de maizan no make up khan san win mae phit ba de mingala ba shin မဟုတ်ဒီမိုင်းစန်း ਨੇ ဒီ the noon show မှာပေါ့เนาะရှူးရှူးကန္နာမှာမမီတို့ဘာတွေဆွေးနွေးကြမှာလဲเนาะဘာတွေပြောကြမှာလဲเนาะဒီဘဝရဲ့အတက်စရာတွေเนาะဘဝမှာဒီအချဆုံးနေတဲ့အချိန်မှာဘလူတွေအားတွေပြန်တင်ရမယ်ရှစ်ဆက်ဘလူရှောက်လန်းရမယ်เนาะဒီဘဝကိုတုံညာနေပြီးတော့ဘလူစခဲ့ကြရတယ်ဆိုတာကိုဆွေးနွေးကြဖို့ဒီမိုင်းစန်းကိုဖိတ်ခေါ်ထားတာဖြစ်ပါတယ်အဲ့တော့ မရိဇာရေမင်္ဂ <laser> လ <magic> ာပါမ okay. င်္ဂလာပါရှင်မလို material, verdad, ့မင်္ဂလာပါမင်္ဂလာပါဟုတ်ကဲ့ဝိစံဒီမိတ်ကပ်ပညာရှင်တယောက်အဖြစ်ပေါ့နော်ရောက်လာတဲ့ခါမှာဘာဒီအွဲ့အကြုံနေလို့ဘလို့အခက်ခဲနေတဲ့ဒီအစစ်မျိုးကြော်ခဲရတယ်ဆိုတာလေးဒီဘောတော့အရာပရိသတ်တည်အောင်လို့ပထမဦးဆုံးဖြစ်ရှင်တာကမိတ်ကပ်သပင်းပေါ့တကယ်တမ်းခြားတော့ပညာစတင်ပြစ်တာသပင်းအရန်တော်တဲ့ကိုတူးဆိုတာသပင်းပညာရှင်အရန်တော်တဲ့သပင်းပညာရှင် သူစီမှာကိုကပညာသင်ပြလိုက်တဲ့ခါကျတော့သ <Okay. S 1> ူကအာမိတ်ကပ်လဲအယမ်းတော်တယ်။ဇပင်လဲတစ်ဖက်ကန်းခတ်တော်တယ်။သို့တော့သူ့ရဲ့အချိုးပေးရဇပင်မှာအချိုးပေးတဲ့ခါကျတော့ကိုကဇပင်ဆယ်ဆလွန်ပိုင်ပေါ့ဆယ်ဆလွန်ပိုင်မှာကိုကအဲကျွမ်းကျင်တော့ပေါ့ Makeup ပင်မှာအားနေတယ်ပေါ့။နောက်တစ်ဆင့်တက်ဖို့ဆိုတော့ Makeup ဆန်ဒီအဲ့တော့မမမင်းအောင်တို့ခင်တီရာထွန်းတို့ဒိန်းနဲ့ Makeup Artist ကိုကိုကလေးစားအားကျရတာပေါ့။ ကိုကြိုက်တဲ့မင်းသမီးတွေလည်းဖြစ်တဲ့ဆိုတော့အာမိတ်ကက်ဆန်တီဆီမှာဒုတိယဆရာအနေနဲ့တော်ပြီးတော့ဟိခိုလိုက်တဲ့ပေါ့မိတ်ကက်သွားတင်တာတော့ဟုတ်ပြီမိတ်ကက်ဆန်နီကကိုသူ့လိမ့်တဲ့သရိုသမီးတွေရဲ့နောက်မှာအရန်လေးတွေအပေါလူတွေလိမ့်နာတော့ကိုကိုဝိုင်းပြီးတော့လှုပ်ပေးဖို့ခေါ်တယ်။ဒါမဲ့ကိုဖြတ်ချင်တာကမင်းသမီးရဲ့မိတ်ကက်ဆရာဖြတ်ချင်တာ။ဘာကြောင့်လဲဆိုတော့ဘလို့အတွေးနဲ့ဖြတ်ချင်တာလဲဆိုတော့အဲမင်းသမီးအဲ့ထ raum ဗီဒီယိုတွေခစ်စားပြီလေ။ဗီဒီယိုတွေခစ်စားတဲ့ခါကျတော့ ဗီဒီယိုကားရဲမှာမိတ်ကပ်ပသူဆိုတာနံမထိုးရင်ကိုလိမ <c oughs> ့်ချဲ့တဲ့အတတ်ပညာကိုပြည့်တတ်သိမယ်ဆိုတဲ့အတွေးလေးနဲ့ပေါ့အဲအတွေးလေးနဲ့ပထမဦးဆုံးမင်းသမီးနှောက်ကိုလိုက်ပြီးလဲရင်နဲ့ကိုနံမဲကိုလူတိအောင်ကြိုးစားလာတာပေါ့အဲ့ဒီကကလည်းအိမ်မင်းသမီးနှောက်ကိုလိုက်တဲ့ ဒီမဂ္ဂဇင်းအမှလူရရလဲဥစားဖြစ်ကြလीစာနယ်ဇင်းတွေဘာတွေရလဲမရှိဘူးမဂ္ဂဇင်းမှာပဲကြည်ရတာကိုဟုတ်တယ်မဂ္ဂဇင်းမှာပဲကြည်အခုလိုမျိုးဟိုစာနယ်ဇင်းတွေဆိုရှယ်မီဒီယာတွေရလဲအရန်မတိုးတက်သေးတဲ့အခါကြတော့အခုခက်လိုမျိုးမဟုတ်သေးဘူးလीเนาะဒီမင်းသမီးနဲ့တွေ့မှာပဲဒီနံပါတ်ကိုတည်ကြရတာဆိုတော့เนาะအဲ့လားအဲ့တော့အဲ့အဲ့ဘက်ကိုလိုက်ဖြစ်တာအဲ့ရတွေ့ကြုံလေးတစ်ခုပြောခြင်းတဲ့တိလားအရန်လဲရှည်ရတယ်အရန်လဲရှည်ရတယ်အထွန်းကတော့ ဟိုတော်တော်လေးစိတ်ထိခိုက်ရတဲ့အရာပေါ့အခုချိန်ကြတော့လည်းရည်စရာဖြစ်သွားပါပေါ့လေဆိုတော့အဲ့ချိန်မှာကိုကကိုပိုင်မင်းသမီးမရှိသေးဘူးအဲ့တော့ကြံလေးဆိုရင်အာမန်ဒတ်ဒီမှာကရတဲ့အဖွဲအဖွဲတွေရှိရလေအဲ့တော့ဟိုမိတ်ကဆန်နေတာသူတပည့်တွေအားလုံးကဲမိတ်ကလိမ့်နေလို့2ယောက်ရှိတယ်ကဲနင်တို့2ယောက်သွားကြဆူတော့6ယောက်သွားကြတရားကို2ယောက်စီလိမ့်ဆိုလွှတ်လိုက်အဲ့တော့လိမ့်မဲ့နေရလေကော तू အစိုးရသူစားလိမ့်နေသူက အာမိန်းသမီးလည်းတော့ဘယ်သူလဲနေဘယ်သူလဲနေကိုမကိုပိုင်မင်းသမီးမရှိမရှိတဲ့ခါကျတော့လိမ့်မဲ့လူတွေကကိုနာအောင်မလာအောင်ခေါ်လည်းမလာအောင်အဲ့ိလိမ့်တဲ့အချိန်သာကုံစုံသွားတယ်ကိုတယောက်မှမလိမ့်လိုက်ရအဲ့ချိန်မှာဖြစ်တဲ့ဖီလင်းကကြာတယ်အဲလိုဟိုကိုပကောဘယ်လောက်လိမ့်တဲ့လိမ့်တဲ့ဘယ်လောက်ရေချင်းရှိရှိအာပြေးသက်တိဖို့တော့လူတယ်ဆိုတဲ့အတွေ့ပေါ့နော်အဲ့ချိန်မှာမင်းသမီးမကက်လိမ့်မှုစတင်ပြီးတော့ ဟိုကြိုးစားတော့လာပါဘောเนาะဆိုတော့ဟိုမင်းသမီးတွေကလေသူမိတ်ကဆရာအပိုင်ပိုင်နဲ့ရှိနေတဲ့ချိန်မှာလွတ်နေတဲ့မင်းသမီးကထူးမွန်ဖြစ်နေတော့ထူးမွန်ကိုစပြီးလိမ့်တာဘောเนาะထူးမွန်ပြီးတော့မှမျိုးတနာထွန်မျိုးတနာထွန်ပြီးတော့မှထက်တဲ့မိုးဦးထက်တဲ့မိုးဦးပြီးတော့မှအိန္ဒရာဂျော်စင်အာထက်တဲ့မိုးနဲ့အိန္ဒရာဂျော်စင်ကြားမှာအစောရောမိမိလင်းเนาะကိုယ့်ရဲ့ဂျေဆုရှင်မှာပဲเนาะနူနူတို့သိတယ်เนาะဟုတ်နူနူဆိုရင်အာ ကိုကိုရတပည့်လည်းဖြစ်တယ်ပြီးတော့ကိုလိမ့်နေမဲသမီအကုံကိုသူချုပ်ရတယ်။အော်။ဆိုတော့သူကဒီဇိုင်နာလဲတဲ့ဆိုသူချုပ်ရတယ်။အဲ့လိုမျိုးပေါ့နော်။အဲ့လိုတဆင့်တဆင့်ပေါ့။ဟိုကိုကုတ်ကိုနေရာရအောင်နာမည်ရအောင်လူတွေလက်ခံအောင်ကြိုးစားလာတာပေါ့။အဲ့ဒါအဲ့ဒါကနေပြီးတော့လေဒီ Termiteing line နဲ့ဒီဥစားဒီ makeup ဒီဥစားပေါ့ Brider makeup ပေါ့နော်။ Brider makeup line ကိုပြောင်းလာခဲ့တာလေးလေကလေးတွေကိုပြပြအောင်ဟုတ်လေဟိုမတ်တန်းတစ်ခုလို့သမိုင်းတစ်ခုလို့ သတ်မှတ်လို့ရရတယ်ထွတ်ထတ်မဟုတ်ဘူးအချိန်ဟွာနဲ့ကိုယ်ကမိတ်ကပ်နံပါတ်ရရလာမြ။ရလာတဲ့အချိန်မှာသရုပ်သမီးတွေလာအပ်တယ်။လာအပ်တဲ့အချိန်မှာဒီစိုက်ကပ်ကနံမဲကြီးတဲ့ဒီဇိုင်နာဗောအဲ့ဒီဇိုင်နာတူဦးကနေပြော။မိတ်ကပ်သူနဲ့လိမ့်မလဲခေဆောင်းဝန်နဲ့လိမ့်မယ်ဆိုတော့ဟာခေဆောင်းဝန်ကြားတာမကြားဘူး။သူကကောင်းလို့လားတော်လို့လားဟာကျွန်တော်ဝတ်ဆောင်နေဆိုရင်သူလိမ့်နဲ့မိတ်ကပ်နဲ့အစမပြေနိုင်ဘူးတော့ဘသူနဲ့လိမ့်ဆိုတော့အဲ့လိုမျိုးပေါ့နော်။ဟောသူ ਨੇ ခေမင်းရင်းနေပြောလင့်လှုပ်ထားတဲ့မိတ်ကပ်အာတစ်စတွေ တွုံးဖို့တွုံးဖို့ရနေပွဲကြီးကအတ်ထားရင်းနဲ့ကိုလိမ့်မဲ့ဆိုတော့ရဲ့မတိုက်ငယ်မှာလေပွဲကြပြက်တော်ပြန်ပြက်တော်ပြန်၄၅၀ပွဲလောက်ဖြစ်လာတဲ့ခါကျတော့ကိုကဟဲ့ငါမဖြစ်တော့ဘူးပေါ့ငါရမယ်နံမဲ့တခုငါရမယ်နေရာတခုကိုသူများတွုံးဖယ်လို့ပြက်ပြယ်သွားတယ်ဆိုတော့အဖြစ်မခံဘူးအဲ့တော့ငါအေးချင်တယ်ငါကြိုးစားပြမယ်ဆိုပြီးတော့타이မသိန်းစပြီးတော့လှုပ်တာလှုပ်တဲ့ခါမှာဟိုပေါ့ကိုကသူများဟိုရှင်ရပြီဆိုတော့ရက ကိုကတုထက်အာသာကျက်ပါရှိမလဲအာသာကျက်ထူးခြားချက်ဖြစ်အောင်ငါဘာလုပ်ရမလဲဆိုတော့အတွေးတော့တွေးထားရတာပေါ့အဲ့တော့သူတော့တဲ့ fabric ကိုမတုံးဘူးကိုကတက်တက်သုံးတယ်ပြီးလို့ရှိရင်သူတို့သုံးနေတဲ့စီကွတ်တွေအစားကိုကစိတ်နေကြောက်တဲ့အဲ့လိုမျိုးလုပ်ရင်းနဲ့ကို့ဝတ်စုံဒီဇိုင်းကပြင်ရတာပေါ့နော်တီးတန့်ထွက်လာတဲ့အခါကျတော့ဟိုတဖြည်းဖြည်းနဲ့ဟိုပေါ့နော်ဟိုနာမည်လေးရလာတဲ့အခါကျတော့ဝတ်စုံနဲ့မိတ်ကပ်နဲ့ဒွဲ့ဒွဲ့တွေဖြစ်ကြတာကိုတို့သူတော်သမီးတွေအများကြီးကို့လက်ထဲရောက်လာတာပေါ့နော် အရင်ကကြရရအရအရရှိနေတာလားဟလားเนาะအခုဒီဇိုင်နာအခုခက်ဒီဇိုင်နာတွေမှာလည်းကိုကြုံမှုတယ်เนาะ तू तू သူ့ရဲ့ဥစားဆိုရင်เนาะဟိုထိုင်မသိင်းနဲ့ဆိုလို့ရှိရင်เนาะသူသူ့ရဲ့မိတ်ကပ်တွေမှာຫຼာတယ်လို့เนาะ तू तू ਨੇ သူ့ရဲ့အဆွဲပွားเนาะမိတ်ကပ်တမားနေမှာအဆင်ပြေတယ်ဆိုပြီးတော့ အဲ့တော့မိကအကုံလုံးနေအုတ်လုံးသိင်းနေယူကြတာအခုခေတ်လေအရှိနေဩအိုက်ခေတ်ကလေးကစာခဲ့ကြတာဗောနော်ဟုတ်တယ်နော်အခေတ်ဆက်ဆက်ကရှိနေကြတာအဲ့ညနေညိမ့်နေနော်ညနေတော့ဘုရားကနာလာမယ်ဒီမှာတော့ဟဲ့တမီးရင်းဖြစ်ပြီးယူဝင်ပြောရမှာမာ이사ဟိုပြောရမယ်ဆိုမာ이사ကအောင်မြင်မှုကိုတုံးခုဖျက်ဖျက်ခဲ့တာဟုတ်တယ်အောင်မြင်ညာကနေကြားသွားတာမဟုတ်တော့အဒီအခုဆိုရင်နင်တို့နင်တို့ကလေးဘဝတည်းကဆိုမာ이사န်ဒါကကိုယ့်ရဲ့ကျေးဇူးစရာပါအခုပြောရင်တော့စော်ကားတာပါအခုလည်းလက်အုပ်ချီတာပဲဘလို့ပြန်လဲဆိုကတ်တင်ပိုင်း sap yone me mm. so ka tin mai ma au nyin ni de ka tin mai ma la <laughs> au nyin ni no a nyet kaw ma au nyin <Okay>. ni low wa ai au nyin ya ni nu phyat tan nu wa be na ma ta chain long shi ni so au nyin ya ni au nyin net chi ba ku wa la <laughs> designer designer ma la le au nyin ni de ai design ma wa make up au nyin mu wa ni au nyin mu au nyin mu wo thong ku long ku twa de ai au nyin mu au nyin mu ri wo a lo carry low twa nai de ma yi san aswan tatti ta khu khu lo shi ya me eh aswan tatti ya do mho ba u do blo kha ma le လူတိုင်းလူတိုင်းကဟိုနှလုံးသားချင်းဖလှယ်ရတာလေလူတိုင်းပုံမှန်နဲ့စေတနာမှန်နဲ့မေတ္တာထားချင်းတယ်ဟုတ်ကဲ့ဟိုပညာချင်းမရချင်းကဒါပြတ်သနာမရှိ नो मैटर ဒါဆိုတော့ဟိုကိုကအဲ့လိုမျိုးပေါ့ကိုသရိုးသမီး solution လဲအလှဆုံးဖြစ်စေခြင်းတယ်စေတနာပါတယ်တုံးတဲ့ပစ္စည်းအဆနော်ဝင်းဆောင်မှုအဆနောက်ဖြစ်ဆုံးဖက်နှက်စီပေးတာအဆထမိန်ဝှက်ပေးတာအဆကိုကိုယ်တိုင်းလုပ်ရမှကိုကျင်းနေတဲ့လူဆိုတော့ အော်တခါတလေကြားလို့ရှိရင်ဗောကိုယ့်ဘက်ကဟိုချုံရင်းချက်တွေရှိတာဗောချင်းချက်ဘယ်လိုရှိလဲဆိုတော့များမကြခင်ကာလတည်းကိုဗစ်ကာလမတိုင်ခင်မှာအာကိုဒီဖန်ပြီးရဲ့ဝတ်စုံတွေပြီးတော့ပြလို့ရှေ့အချိန်မှာမိတ်ကပ် cosmetic ထုတ်လိုက်တယ်เนาะကဲ SW ကိုရီးယားဆိုယူထုတ်လိုက်တာထုတ်လိုက်တဲ့အချိန်မှာကိုရှိတဲ့မြတ်ကိုစုဆောင်ထားတဲ့မြတ်အရင်နေ့အကုန်လုံးအဲ့ဒီ cosmetic တွေထည့်လိုက်ဒါပေမဲ့ကန်ဆိုးစားနေကိုဗစ်ကြီးဖြစ်သွားတာကိုဗစ်ဖြစ်သွားတယ်ဟုတ်ကဲ့ဖြစ်သွားတော့ เย็นนี้ถ้าแต่เนี่ยเย็นนี้อีกค่ำลงดิไอ้เทะมาตัดหมดแล้วป้ออย่างงี้เฉยๆมายอกอะไรผิดတော့ไอ้อ่อแต่เพคก็เลยโห Warehouse มาที่โคเรียของ Warehouse มากว่าตั้งห่าดิ Daily Charges ก็ตัดตัดนี่เหรอป้อตัดนี่တော့แกอะละส่วนฉะนั้นอแหมๆญาติปิอยู่ย่องเต็มเลยสอคอนเทนเนอร์เนี่ยเต็มเลยส่วนฉะนั้นต้องลาจาคอนเทนเนอร์เนี่ยต้องลาจาได้ทีละกูไม่ส่องหน่อยไอ้อ่อเลยเนี่ยเต็มแต่ครั้ง Charges เนี่ย Double တဘယ်ချတ်ချတ်စီဖြစ်ကုန်တော့အဲ့တော့ဒီအရင်းနေ့ကအများကြီးဖြစ်သွားတာပေါ့ဖြစ်သွားတဲ့အချိန်မှာရောင်းလည်းမရောင်းပါဘူးအဲ့တော့ကိုဗစ်ကြီးဆားဖြစ်တဲ့ချိန်မှာအင်ကမ်းလည်းမရှိဘူးအင်ကမ်းမရှိဘဲနဲ့ရက်တီဘူဆိုမလွယ်ဘူးပေါ့အဲ့တော့ဝတ်တဲ့လဝတ်လက်စားလေးတွေပေါ့အေးပေါ့ပေါင်ရပေါင်ရတယ်နော်ဒါအမှန်တမ်းအမှန်တမ်းပေါ့တော့ပေါ့ရတယ်အဲ့ချိန်မှာအပေါခံတဲ့လူတွေကလည်းဒီပစ္စည်းကြီးကြီးကြီးအပေါမခံရဘူးပစ္စည်းကအဲ့လိုမျိုးကြီးပေါ့နော် ဟိုရ <d> ွှေတော့ဘာလို့ဆိုရင်တော့မလွယ်ဟိုရောင်းတို့လွယ်တယ်လေကိုယ်ကလည်းဟိုရွှေတွေဘာလဲလက်မကြိုက်အထည်တွေပဲကြိုက်တာဆိုတော့ဥမာပေါ့3,500တန်လည်း3,500လောက်ပဲပေးတာမျိုးပေါ့တခູ່ဒီလိုပဲပေါ့เนาะဟိုရှေ့တစားမရှိဝင်စားပေါ့အဲ့လိုစားရတာပေါ့เนาะအဲ့တော့ကိုဗစ်ကာလညနေကြော်တော့ကဲဒီပါဝါတွေမိတ်ကတ်တွေ discount ခ okay, okay. ျပြီးတော့ရောင်းမယ်ဆိုပြီးတော့ discount တွေချပြီးရောင်းတယ်အဲ့တော့3,000အရင်းရှိတာ3,200ပြန်ရ โอเปลี่ยนได้ตั้ง1200เปลี่ยนได้ไอ้1200เปลี่ยนได้โอกาสก็คุณน่ะปองท้าดาดิเปลี่ยนอยู่ได้เลยพี่รู้สึกยังถ้าลงออกมาอลึกด้วยเย็นนี้เปลี่ยนลงออกได้เลยอําเมนๆเลยเนาะไอ้ที่เฉยๆหูตะคู่ป้อเนาะดีโก้อกูญีตองลาดาตะคู่อ่ะบาเลยสรอกดีไมไซน์ตะเป็ดมิไซน์โนตะตาโนยัวป้อตะตาโนยัวနေပြီးတော့သူတို့တွေက <Okay, S 2> ဒီကိုပဲကာလာနဲ့ဒီပြီးဆုံးသွားတဲ့အချိန်ကလာမှသူတို့ကတားသမီးတွေတို့တာရှင်ပြုတ်ဓာ ड़ी ပါတယ်လုတ်ပေးခြင်းနဲ့စီးပွားရေးမကောက်တဲ့အချိန်မှာသူတို့ဒီခလေးတွေအွေရောက်တော့မှသူတို့ရှင်ပြုတ်ဓာ ड़ी အလှူလုတ်တိုင်မလုတ်နိုင်ကြဘူးပေါ့မလုတ်နိုင်ကြတဲ့အချိန်မှာအကူကြီးတောင်းတဲ့အတွက်ဩကုဒီရရတဲ့ပတ်စံနဲ့ရပဲဩကောင်းမှုကုသိုလ်လုတ်တာပါပဲလေဆိုတော့အဲ့လိုမျိုးပေါ့ရှင်အပါတရာကျော်ဩရှင်ပြုတ်ပေးတဲ့အလှူလေးတော့ အော်အမြတ်အမြတ်ထွက်သွားပါတော့နော်ဟုတ်တင်လာပါတော့နော်ညဘီယိုလီမိုင်းဆန်းရဲ့စိတ်ကိုသူတို့ကိုရအောင်လည်းပြောပါတယ်မိုင်းဆန်းအောင်မြင်ခြင်းဆိုတာတော်တော်တိုက်ခတ်နေအယမ်းတိုက်ခတ်တာစိုးရဲမင်းသမီးတွေကိုလည်းတဲညခံပြီးတော့တော်တော်ဖျက်ဆီးတယ်ဟုတ်စိုးရဲဆိုတော့မင်းသမီးအားလုံးကလည်းကိုယ်နဲ့ခိတ်ဆုံးတာကိုယ်နဲ့ခိတ်ဆုံးတာကိုယ်နဲ့ခိတ်ဆုံးနေတခြားတခြားမိကတ်အစရတွေတပတ်မခံအောင်တို့တကားမခံအောင်ဆိုရဲလူတွေကိုယ်နဲ့ခိတ်ဆုံးနေဘာကြောင့်ခိတ်ဆုံးလဲဆိုတော့ကိုကအာသူတို့အပေါ်မှာ အဲဘယ်လိုခေါ်မိသားစုလိုဆက်ဆံတယ်မိသားစုလိုဆက်ဆံတယ်ပြီးလို့ရှိရင်လှုပ်ပေးစရာရှိအောင်လုပ်ပီးတယ်ငါမိတ်ကက်စရာပဲငါငါတက်မဆိုင်တဲ့လူငါမလှုပ်ဘူးဆိုတာမျိုးမဟုတ်ဘူးဖနက်စိမလာလဲဆေးပီးတယ်အထုပ်ဆွဲမလာလဲဆွဲပီးတယ်အိမ်မော်ဒီပေါ့အိမ်မော်ဒီကကြက်ဥလေးကြော်ခိုင်းတာတော့အဆင်မပြေတဲ့ကာဗာဟုတ်မင်းကြော်တာအဲ့လိုမျိုးပေါ့နော်ကိုကမနေတတ်ဘူးလေကွာတိလာဆိုတော့ပြီးလို့ရှိရင်အော်ကိုနဲ့နန်နာတို့ဘာတို့ဆိုရင် ตุนาแกโกนั่นแหน่แมคันแมคันแหน่เออတော့အဲကိုကကတ်ရပြီကိုကကတ်ရပြီအဲ့တော့နေပူတဲမှန်နေပြီဆိုရင်အိမ်မောကိုနဲ့နန်လုံးအကတ်မခံတော့ကိုကကတ်ရတခါကိုပဲထီမိုးပြရတာဗောတဲ့လားနောက်ဆုံးတော့အပြေမှသူများနေမြင်တဲ့ခါမှာចောင်းញ៉ាយက်ဗောဥမ္မာចောင်းញ៉ាយက်ទីရိုက်တဲ့ခါမှာចောင်းញ៉ရဲ့បိုင်ရှင်នេះဗောဒီ product បိုင်ရှင်នេះយកကိုရဲ့ចောင်းอ่ะတငွေချင်းနေဖြစ်နေလူငှားရှင်တွေကအဲ့ချိန်မှာကိုက မင်းသမီးတို့ထီမိုးတဲ့အချိန်အဲ့လိုမျိုးဆိုဟာတကယ်ချင်းမင်းဘယ်လိုဖြစ်ရလဲဆိုတော့ကိုမျက်နှာလည်းငယ်ရတယ်ကွာအဲ့ချိန်မှာဆိုတော့မင်းသမီးတွေအနောက်မှာ లై ့တော့ပဲနဲ့အာဒီဘက်စီးပွားရေးဘက်ကိုပြောင်းလိုက်တာလေအဲ့အချက်တည်းအများကြီးပါတယ် ဘဘကိုဒီနေ့နာနေမြတ်တန်နဲ့လုပ်ပြီးတော့ညာလဲပဝွင့်ရှင်အမြင်မှမသိမ့်တော်တဲ့အခါတည်းကတီဗီတီဗီတီဗီအဲ့အဲ့မင်းသမီးအဲ့မင်းသမီးမဘူးလေဆိုတော့ကျမတီဗီဒါပေမဲ့ကျမအရင်ချစ်ရပါတယ်ကျမပေါ်လေအဲ့ကျမတို့လည်းချစ်ပါတယ်ကျမတို့ကျမတို့လည်းအရင်ချစ်ပါတယ်ကျမအရင်ချစ်ရတယ်မင်းသမီးအရင်ချစ်ပါတယ်သူတဲ့မလားဘာကြောင့်လဲဆိုတော့ โอ้ชายปัดซ่าอีหนานลามากันน่ะโอ้ไอเอียนเปียเน่ลุยไลซินน่ะนะทูชิเซมัยโตะอึสล่ะไอ้เมนมิป๊อกโอ้ฮูดิบาลานไมซ่าฮูก้องดะดานยีดะดานเนี่ยลิชัยกุยก็ณีบิโลฮูเมงลาจาวอะหลานูโนปาเรลิเฮนดะระปูเรเฮดนุบหมอวะลิ မလုံးမြိုင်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 ပီရလေအဲ့တော့ဒီဒီလို transportation ကမကောင်းသေးတဲ့အချိန်မှာတော်တော်ဒုက္ခရောက်လာပါတော့နော်မလုံးမြိုင်အိုက်ခက်ကဘယ်တော့မှစိုးလဲဆို manualy ဆိုလဲပန်းကမရတတ်ဘူးဘယ်အားလုံးဒီမှာပန်းရောက်လာတယ်အဲ့တော့သူပန်းပို့ရဆုံးတော့လေပန်းပြောင်းမပန်းနိုင်ရအောင်ပန်းအဲ့ဒိတော့က myself အိုက်ခက်ကဟိုလေဟို landmaster တော်ရည်ရန်ခက်ခက်ကဲကဲတော့ကုန်လမ်းပို့ဆောင်ရေးကထွက်တဲ့ကားကိုဟိုပေါ့ စီရတယ်ခုနပုတ်ဆောင်ရင်ထွက်တဲ့ဂါလေတညားနဲ့တဏိကြတညားဟုတ်တယ်မန္တလေးတညားနဲ့တဏိကြလေအဲ့လိုအချိန်မှာတက်ခွပန်းပါညာဆိုတာကလေလေရှားပါရှားပါတဲ့အချိန်မှာအဲ့ဒီမန္တလေးကလေအဲ့ရောင်းတဲ့ဆိုင်ပေါ့နော်အဲ့တက်ခွပန်းကိုဝယ်ပြီးတော့မန္တလေးကဘွယ်ဒုတိယနေ့ပန်ဖို့ဆိုပြီးတော့ final night ကိုပန်ဖို့ final night ကိုပန်ဖို့ဆိုတာဖြစ်တာအဲ့ချိန်မှာ ကာ ne ne ua, ma, းန e mm ဲ့ပန်းနဲ့တင်ပြီးလိုက်တဲ့လူဟာတညနဲ့တနေ့ကြရင်မှရောက်တဲ့ချိန်မှာဘွဲတွေကမနေရပြီးသွားပြီအဲလိုဖြစ်တာဩမပန်းနိုင်ရအောင်အဲ့ချိန်မှာနုံနို့ကိုချန်ချန်ငယ်လိုက်တာပေါ့နော်အဲ့တော့ဒါတစ်ချိန်ဟိုကကနချုပ်ချုပ်ပြောတဲ့မောလမြိုင်ရကျတော့မောလမြိုင်ပွဲကဟိုအဲဒေသနယ်ပါဒေသနယ်ဒီဒေသနယ်တို့ဒေသနယ်တို့အဲအဲအဲ့ဒေသနယ်ညီပန်းရှဲညီအော်ညီမာပေါ့အတော့မင်မိုင်းညီမမင်္ဂလာဆောင်တော့ညတော့အဖူတွေအများကြီးနဲ့ဆောချက်နေအဲ့လိုမျိုးတစ်ညလုံး ဘူတလင်းစတဲ့ဖြစ်နေတဲ့အချိန်မှာအဲ့မျက်နှာကြီးကိုခါတယ်တိတ်ချလဲပြီးတော့ဒရိုသမီကြိုက်ပြီးတော့ကို့ရဲ့အချိန်တော့လေ네ပွဲလေးဆိုတာကို့အရန်ညှော်နေရတဲ့ပွဲလေးဆိုတော့ငွေလျံပွဲရပျော်ပြီးတော့2500နဲ့လိုက်တော့တာ အခုဆိုရင်ပြည်သက်များအနေနဲ့ဒါကျွန်တော်တို့ရဲ့ The Noon Show ရဲ့ Shushu Sack Bank ကိုဒါပြည်သက်တွေကြည့်ရှုကြကြရမှာဖြစ်ပါတယ်။ဒီမှာဆိုလို့ရှိရင်တော့ Mamiejorani Dorine တို့တို့ဒါ Maiseang ကလည်းသူရဲ့အကြောင်းတွေကိုဒါပြည့်ပြည့်စုံစုံလေးစိတ်ဝင်စားဖို့ကောင်းတော်တော်ပြောဝါတာဖြစ်တဲ့အတွက်ကျွန်တော်တို့တကယ်ကိုစိတ်ဝင်စားကြလိမ့်မယ်လို့မျှော်လင့်ပါတယ်။ဒါကတော့ Episode 1ပဲရှိသေးတယ်။နောက်ထပ်အဆက်လေးတော့လာအောင်မယ်လို့ကျွန်တော်တို့သိထားပါဗျာ။ဟုတ်ပါတယ်ခင်ဗျာ။ Maiseang ရဲ့အကြောင်းပြောရမှာဆိုရင်လည်းကျွန်တော်ဖတ်ဘူးတလောက်လေ့လာဘူးတလောက်ဆိုရင်တော့တကယ်ဟိုတကယ်စူပါစတာတွေကိုခင်းတဲ့အတူတူသွားမွေးထုတ်ပေးကြရပြည့်တယ်လို့ဗောနော။အတူတူကြိုးစားဖန်တီးပေးကြရလာဖြစ်ပါတယ်။ဒါကြောင့်မလို့ ไอ้นั้นสุรินทร์มายิบัส่าดาဖြစ်ပါတယ်ခင်ဗျာဟုတ် के ပါကျွန်တော်နောက်ထပ်အနေနဲ့အတခါတော့စက္ကလုံတစ်ခုကိုအမှတ်ရမိပါတယ်အအွဋ်ကြုံဆိုတာယူတဲရင်ရတယ်ဆိုတော့စကားလို့အဲဒီမှာဆိုလို့ရှိရင်တော့အွဋ်ကြုံကအခုကိုယ်တိုင်တွေ့ကြုံမှာမဟုတ်ဘဲねဘွားအခက်ခဲတွေကိုဟိုကြုံတွေ့တဲ့သူတွေရဲ့စကားကိုပြန်လဲပြီးတော့နားဆင်ရတဲ့အခါမှာဆိုလို့ရှိရင်လေတကယ်ကိုကောင်းမှုနဲ့သင်ခန်းစာတွေကိုရရှိစေတယ်လို့တော့ကျွန်တော်ကထင်ပါတယ်ခင်ဗျာအားလုံးပါပဲ